ခုကျွန်တော် Squamish မြို့က Efren Lake ဆိုတဲ့တောင်ကိုတက်ဖို့သွားနေတာဒီနေရာက Vancouver မြို့ကလာမယ်ဆိုရင်တော့45မိနစ်တနာရီလောက်ကားမောင်းရတယ်အရင်ဆုံးကျွန်တော်တို့ Squamish မြို့မှာမနက်စာဝင်စားခဲ့ပါတယ်ဒီ Bakery ဆိုင်ကနာမည်ကြီးရယ်ဆိုလို့ဝင်ကြည့်ခဲ့ပါတယ်မုန်းနေခင်းထားတာတော့အရင်လာတာပေါ့တကယ်မုန်းနေတော့မတူဘူးရုပ်တည်မှန်နေတာဒါပေမဲ့ကိုကအဲ့လိုမုန်းနေမကြိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ကပတ်ချီနိုတစ်ခွက်ပဲဝယ်တောက်ခဲ့ပါတယ်ဒီနိုင်ငံကလူတွေကတော့ဒါမျိုးမုန်းနေတွေ့ရင်သူတို့ကအရင်သဘောကျကြတာခုကျွန်တော်တို့ breakfast စားပြီးတော့တောင်ပေါ်စတက်မဲ့နေရာကိုသွားနေပြီဒီတောင်ကိုကျွန်တော်ပြီးခဲ့တဲ့နှစ်ຫນွေဦးရာသီလောက်ကကျွန်တော်တစ်ခေါက်လာတက်သေးတယ်အဲတုန်းကရာသီဥတုအခြေအနေကြောင့်တောင်ထိပ်ပေါ်ထိမရောက်ခဲ့ဘူးခဏရတော့ရာသီဥတုအရန်ကောင်းတဲ့နေ့ဆိုတော့တောင်ထိပ်ပေါ်ထိရှော့ရှော့ရှူရှူနဲ့ရောက်မယ်ထင်ပါတယ်ကိုကအရင်တစ်ခေါက်ကဒီတောင်ကိုတစ်ဝက်လောက်တက်ထားပြီးသားဆိုတော့ငါတက်နိုင်ပါမလားဆိုတော့စိုးရင်စိတ်သိမ့်မရှိဘူးခုဒါတောင်ကိုခြေချင်းစတက်မဲ့နေရာကိုရောက်နေပြီဒီမှာကားတွေထားခဲ့ပြီးတော့ခြေချင်းတက်ရမှာပေါ့ဒီမှာရေးထားတဲ့သူကလမ်းတစ်လျှောက်မှာဝက်ဝင်နေတွေ့ရမယ်ပြီးတော့ဖားလေးတွေတွေ့ရတဲ့တဲ့တကယ်သွားတော့လဲလမ်းမှာဝက်ဝင်တစ်ခေါင်တွေ့ခဲ့ပါတယ်ဒါပေမဲ့ဝက်ဝင်ကကျွန်တော်တို့တွေ့တော့ထွက်ပြေးတော့ကျွန်တော်ဗီဒီယိုလမ်းရိုက်တာမမီတော့ဘူးဒီမှာတောင်တက်ပြီဆိုရင်သူတို့ကအဆင့်3ဆင့်ခွဲထားတာပေါ့အရန်မမတ်ဆောက်ဘူးလမ်းလျှောက်ရတာလည်းအရန်ကြီးမကြဘူးဆိုရင်တော့ easy လို့သူကသတ်မှတ်တာပေါ့နောက်တစ်ခုကနည်းနည်းလေးမတ်ဆောက်တယ်ပြီးတော့နေတစ်ဝက်လောက်အချိန်ကုန်ခံပြီးတော့တဲ့အမေတောင်နေဆိုရင်တော့သူက intermediate လို့ခေါ်တယ်။နောက်တစ်ခုကကျတော့တော်တော်မဆောက်တယ်။ပြီးတော့တနေကုန်လောက်အချိန်ယူပြီးတဲ့အမေတောင်နေကိုတော့ difficult လို့သတ်မှတ်ကြတာပေါ့။အခုကျွန်တော်တို့တက်တဲ့တောင်ကအသွား 11 km အပြန် 11 km စုစုပေါင်း 22 km ဝေးပါတယ်။ပြီးတော့အသွားအပြန်ကြာချိန်က9နာရီကနေ6နာရီအတွင်းလောက်ရှိတယ်ဆိုတော့ intermediate အဆင့်လောက်ရှိတာပေါ့။ဒီတောင်က distance အဖြစ်အသွားအပြန် 22 km ဆိုတော့နည်းနည်းဝေးတယ်လို့ပြောရမှာပေါ့ဒါပေမဲ့ तू ကသိပ်မမတ်ဆောက်တော့အရန်ကြီးတော့မပင်ပန်းခဲ့ဘူးဒါ2022စက်တင်ဘာလကုန်ကန်နီလောက်တက်ထားတာနွေရာသီကုန်ကန်နီပေါ့ခဏရနေအရန်ပူတဲ့နေ့ကောင်းငင်ကလည်းပြားနေရပဲဒီအင်သာဆောက်ထားတာလေးကိုသဘောကျလို့ဒီအင်သာဝတက်ကြည့်မယ်ဆိုရင် तू view တော်တော်ကောင်းတယ် view ကောင်းတဲ့အင်သာလို့ပြောရမှာပေါ့အရင်တစ်ခေါက်လာတော့ तू ကနွေဦးရာသီဆိုတော့စောင်းရာသီကကြာထားတဲ့နေ့နေရာမကုန်သေးဘူးပြီးတော့မြူတွေဆိုင်းနေတော့ခုလိုကြီးကြီးလေးလေးနဲ့ပတ်ဝန်းကျင်ကိုကောင်းအောင်မမြင်ရအောင်ခဏရတော့ရာတွေကိုသူကလုံးဝ perfect ပဲကောင်းငင်ကကြီးလင်းနေတော့ပတ်ဝန်းကျင်ကတောင်တွေကိုကောင်းကောင်းမြင်ရတယ်ဒီတောင်ကမြို့နဲ့လည်းတိတ်မဝေးတော့လာရတဲ့သူတော်တော်များတယ်လမ်းတစ်လျှောက်လူမပြတ်ဘူးအဲ့တော့လမ်းနေပြောင်းမှလည်းမပူပါဘူးပေါ့တောင်တက်တာတော်တော်လေးမြင့်သွားတော့ view ကတော်တော်လေးကောင်းလာပြီပတ်ဝန်းကျင်ကတောင်ကြီးတွေနဲ့ကိုယ်နဲ့ level 2လောက်ဖြစ်သွားတာပေါ့ဒီလိုတောင်ဆောင်လေးမှာကပ်ပြီးတော့ဖောက်ထားတဲ့လမ်းပေါ်ကနေလျှောက်ပြီးတော့ဆက်သွားတာပေါ့အခုလမ်းမြင်နေရတဲ့တောင်ကြီးရဲ့အောက်ကိုသွားမှာပေါ့အဲ့တော့တော်တော်တော့လျှောက်ရအောင်မယ်ကျွန်တော်ထင်တယ်အခုက6ကီလိုမီတာလောက်ရောက်သွားပြီဆိုတော့တဝက်တော်ကျိုးနေပါပြီ။သူကຫນွေရာသီကုန်ကန်နီးရောက်နေပြီဆိုတော့ဆောင်းဦးကိုရောက်တော့မယ်။အဲ့တော့တချို့တစ်ပင်တွေကသွေးရလေးတွေကစပြီးတော့အရောင်ပြောင်းနေပြီ။ဒီတောင်ကအသွား11ကီလိုမီတာအပြန် 11 ကီလိုမီတာ total 22ကီလိုမီတာဆိုပေမဲ့လမ်းကအခုလိုပြေပြေလေးတက်သွားတာဆိုတော့ပြောသလောက်ကြီးမပင်ပန်း။နောက်ပြီးတော့ဒီတောင်ပေါ်မှာလူတွေစပိန်လာစီးကြတာလည်းနာမည်ကြီးတယ်။လမ်းတစ်လျှောက်မှာလူတွေစပိန်နေနဲ့တက်သွားလိုက်ဆင်းသွားလိုက်တောက်လျှောက်တွေ့နေရတယ်။ကျွန်တော်ကတော့လူတောင်မနေတက်နေရတာ။အဲ့လိုစပိန်နဲ့ယူလာပြီးစီးဖို့ဆိုတော့လုတ်ဖြစ်မယ်မထင်ဘူးစပိန်နဲ့ကအစင်းမဲ့တက်တာလားအတက်ကတော်တော်လွယ်မယ်မထင်ဘူးအရင်တစ်ခေါက်ကကျွန်တော်တို့လာတာရာသီဥတုမကောင်းလို့တဝက်လောက်ကနေရက်ပြီးတော့လဲ့ပြန်ရတာပေါ့နော်အခုတော့ကျွန်တော်တို့တဝက်ကျော်လာပြီဆိုတော့ဒါတော်တော်အခြေအနေကောင်းနေပြီသူများတော့မသိဘူးကျွန်တော်ကတော့အချင်းရှိတယ်အဲ့လိုတစ်ခေါက်ရောက်လာပြီလို့ကိုကမပြီးခဲ့ဘူးဆိုရင်နောက်တစ်ခေါက်အဲ့ဒါကိုပြီးပြည့်အောင်လာလုပ်တယ်အရင်တစ်ခေါက်လာတော့ကတဝက်နဲ့လဲ့ပြန်ခဲ့လိုက်တော့ကိုကအလုပ်တစ်ခုကိုတန်းလိုင်းကြီးလုပ်ပြီးတော့ထားခဲ့တယ်လို့မျိုးခံစားလိုက်ရတာပေါ့အဲ့တော့ဒီတစ်ခါလာပြီးတော့အဲ့လိုကငါပြီးအောင်လုပ်မယ်ဆိုရဲစိတ်တမ်းနဲ့လာခဲ့တာပေါ့နော်ဒုတိယတစ်ခေါက်လာတော့တော်တော်လေးအဆင်ပြေတယ်ဘာလို့လဲဆိုတော့ကွာလမ်းလဲသိတယ်ပြီးတော့အရင်ကြီးမခက်ခဲတဲ့တောင်တက်လမ်းဆိုတော့လဲကွာသိထားတယ်ဆိုတော့လေဒီဗီဒီယိုရဲ့နောက်ဆုံးမှာကျွန်တော်အရင်တစ်ခေါက်ကလမ်းတဝက်နဲ့လဲ့ပြန်ရတဲ့အချိန်တုန်းကရိုက်ထားတဲ့ဗီဒီယိုကိုလဲကျွန်တော်အချင်းချင်းပြီးတော့တင်ပေးပါမယ်ကျွန်တော်တို့ live မှာလဲအဲ့လိုပဲပေါ့နော်လူတွေတော်တော်များကိုပြီးမြောက်သွားတယ်အောင်မြင်သွားပြီဆိုရင်အဲ့ဒီတစ်ခုပဲမြင်တတ်ကြတယ်အရင်တော့အဲ့ဒီလူဘယ်နှခေါက်စူးစမ်းခဲ့ရလဲဘနခေါက်ကြရှုံးတတ်ကြလဲဆိုတာမမြင်တတ်ကြအောင်ကျွန်တော်ကတော့အဲ့လိုတွေးတာပေါ့နော်တကယ်လဲကိုဘွားမှာလွယ်လွယ်နဲ့ရခဲ့တာတိတ်မရှိတော့လေကျွန်တော်ဆိုရင်ကနေဒါလာဖို့အတွက် RETS အင်္ဂလိပ်စာမွေးဆိုလဲငါးခေါက်တောင်ဖြေခဲ့တာပေါ့နော်ကနေဒါမှာဒူနာပြုတ်တက်တုန်းကစာမွေးတစ်ခါကြာဦးတယ်ပြီးတော့ကျွန်တော်ကနေဒါကိုမလျှောက်ခင်ကကျွန်တော်ဩစတြေးလျကိုကျွန်တော်လျှောက်သေးတယ်ဒါပေမဲ့မရခဲ့ဘူးအဲ့ဒီအတွေ့အကြုံတွေကိုယူပြီးတော့ကျွန်တော်ကနေဒါကိုလျှောက်လိုက်တော့ကျွန်တော်ကနေဒါရောက်သွားတာပေါ့နော်အဲ့တော့တခါရင်ကျတော့ဘွားမှာမအောင်မြင်ခဲ့တာတွေကြာရှုံးခဲ့တာတွေအဆင်မပြေတာတွေကြုံခဲ့ရပါမယ်အဲ့ဒါတွေကိုတွေ့ကြုံယူပြီးတော့နောက်တစ်ခါပြန်ပြီးတော့စူးစမ်းမယ်ဆိုရင်အောင်မြင်နိုင်ပါတယ်အဓိကဒီတိုင်းရက်မနေပဲနဲ့ထပ်ပြီးတော့စူးစမ်းနေဖို့ပဲလိုတာပေါ့နော်ကျွန်တော်ဆိုရင် YouTube စလို့တုန်းက channel တစ်ခုထောင်လိုက်တယ်ကြည့်ရသူမရှိဘူးပြီးတော့သဘောမကျလို့ channel နောက်တစ်ခုထောင်တယ်အဲ့ဒါလည်းကြည့်ရသူသိမ့်မရှိဘူးနောက်တော့တတိယမြောက် channel ကြမှာကိုကလူတွေရဲ့အကြိုက်ကိုပိုသိပြီးတော့အရင် channel မှာလုတ်ခဲ့တဲ့အမားတွေကိုကရှောင်နိုင်တော့အချိန်တိုတွင်းမှာ
follower တွေ subscriber တွေ view တွေအများကြီးရခဲ့တာပေါ့နော်တခါကြီးကျတော့လူတွေကဒီလူ follower ဘယ်လောက်ရှိတယ် view ဘယ်လောက်ရှိတယ်ကံကောင်းလိုက်တာအဲ့လိုပဲမြင်ကြတာပေါ့နော်အမှန်တော့ဒီလို view တွေ follower တွေ subscriber တွေရဖို့အတွက်ဗီဒီယိုတွေထွက်ရရတယ်ခရီးတွေထွက်ရတယ်ပြီးတော့အချိန်ပေါင်းများစွာပေးပြီးတော့ဗီဒီယိုတွေကို editing လုပ်ရတယ်အတန်သွင်းရတယ်အချိန်ကောငွေရောအများကြီးကုန်ခဲ့တာပေါ့နော်အဲ့ဒီဗီဒီယိုလုပ်မဲ့အချိန်တွေကိုကျွန်တော်အလုပ်သွားလုပ်ခဲ့မယ်ဆိုရင်တော့မှကိုကဒီထက်မကပတ်စံပို့ရနိုင်တယ်ဒါမဲ့တခါလေကျတော့ကိုဝါသနာပါတဲ့အလုပ်လုပ်ရတော့စိတ်ချမ်းသာတာပေါ့နော်ဗီဒီယိုထဲမှာကြည့်လိုက်ရင်တော့ဒီနေရာလေးကအရန်ဟိုသားတယ်လို့ထင်ရတယ်။ဒါပေမဲ့နွေရာသီဆိုရင်ဒီလိုနေရာလေးကပြဿနာတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ခြင်အရန်ကြိုက်တာပေါ့။ဘာလို့ခြင်နေပေါ်လဲဆိုတော့နွေရာသီရောက်တော့သူကတောင်ပေါ်ကနင်းနေရအရေပျော်ပြီးတော့ဖိုးနာတစ်ကွက်ဒီနာတစ်ကွက်ရေကိုင်းနေဖြစ်နေတယ်။အဲ့ဒီမှာခြင်နေပေါက်ပြီးတော့ဒီလိုတောတွေထဲမှာခြင်နေအရန်တောင်းချမ်းတာပေါ့။အဲ့တော့ကိုကပင်ပန်းလို့ခဏနားလိုက်တယ်ဆိုရင်ခြင်နေကလာပြီးတော့ဝိုင်းနေတာ။အဲ့တော့ခြင်ကြိုက်ခံမှာဆိုလို့လမ်းမဲတောက်လျှောက်ရှောင်းနေလိုက်တော့တာ။သူကနေပူလဲကြိုက်တာပဲ။ကျွန်တော်ညီမကြီးမှာတော့ခြင်နေကညမောင်တဲ့ချိန်ကြမှာပဲလာကြတာလေ။ဒီလိုလင်းနေတဲ့ချိန်ဆိုရင်တော့သိမ့်မတွေ့ရတဲ့ပုံ။ဒီနေရာထိရောက်လာတော့ပတ်ဝန်းကျင်ကိုကြီးလိုက်ရင်တောင်တွေအားလုံးကထိတ်မှနင်းနေဖုံးနေတာဒါနွေရာသီကုန်ကန်သည့်အချိန်ဆိုတော့နွေရာသီတစ်ခုလုံးနင်းနေတော်တော်များအရေပျော်ပြီးသွားပြီဒါကတော့နောက်ဆုံးလက်ကျန်ပေါ့ပြီးရင်ရာသီတို့ကဆောင်းဦးရောက်မယ်ဆောင်းရာသီရောက်မယ်ဆိုရင်နင်းနေတစ်ဖြည်းဖြည်းနဲ့ပို့ပြီးတော့ထူလာတယ်ကျွန်တော်တို့ဒီတောင်အောင်နာရောက်သွားပြီဆိုရင်တော့ပြီးပါပြီ။အဲ့ဒီတောင်ကြီးကအရန်လာလို့ကျွန်တော် zoom ဆွဲပြီးတော့အနီးကပ်ဘာတွေရှိလဲမြင်ရအောင်ရိုက်ခဲ့ပါတယ်။သူကကြောက်တောင်ကြီးပေါ့ဒီလိုရေးရနေပေါ့ဟိုတကွက်ဒီတကွက်ပြန်ကျဲနေပြီးတော့အဲ့ဒီကနေခြင်းတွေပေါက်တာဒီနေရာရောက်တော့ကျွန်တော်ရှေ့ဆက်မသွားတော့ဘူးအမှန်တော့အောက်ဆင်ပြီးတော့ရှေ့ဆက်သွားလို့လည်းရသေးတယ်ဒါပေမဲ့နေချင်းပြန်လာတဲ့သူတွေကတော့တော်တော်များများဒီနေရာမှာပဲရက်ကြတယ်တကယ်လို့ကိုကဒီမှာကမ်ပိန်းလုပ်ချင်တယ်ဒီမှာညအိနေချင်တယ်ဆိုရင်တော့ရှေ့ဆက်ပြီးသွားရင်သွားလို့ရသေးတယ်ကျွန်တော်တို့ရှေ့မှာမြင်နေရတဲ့ကန်တကန်ရှိတယ်အဲ့မှာတချို့လူတွေရေဆော့နေကြတယ်ရေကူးနေကြတယ်ဒါသူတို့မနက်စောစောရောက်လာတဲ့သူတွေဒါမှမဟုတ်ညအိနေမဲ့သူတွေလည်းဖြစ်နိုင်ပါတယ်ကျွန်တော်တို့ကြတော့11ကီလိုမီတာကြီးလမ်းလျှောက်လာပြီးတော့ရေတွေပါတွေကူးဖို့ဆိုတာကခွန်အားမရှိတော့အဲ့တော့ဒီနေရာမှာပဲနေလက်စာစားလိုက်တယ်ပြီးတော့ view တွေကိုတဝါကြီးထိုင်ကြည့်လိုက်တယ်ကျွန်တော်တို့တောင်ချေကနေပြီးတော့နေခင်း10နာရီခွဲကနေပြီးတော့စတက်တာဒီကိုတက်လာတဲ့11ကီလိုမီတာကို3နာရီခွဲကြာခဲ့တယ်အဲ့တော့ဒီတောင်ပေါ်ကိုနေလက်2နာရီလောက်ရောက်တာပေါ့တောင်ပေါ်မှာနေလက်စာစားအနားယူတာက1နာရီလောက်ကြာတယ်ကျွန်တော်ဒီနေရာကနေပြီးတော့ညနေ3နာရီမှာတောင်အောက်ကိုပြန်ဆင်းတယ်အဲ့ဒါကနောက်ထပ်3နာရီကြာတယ်အဲ့ကျွန်တော်ဖုန်းကင်မရာ zoom နဲ့ပဲရေကန်ဘက်ကိုဆွဲပြီးတော့ရိုက်ခဲ့တယ်သူတို့တွေရေဆော့နေကြကြည့်ပြီးတော့ကိုလည်းရေဆော့ခြင်းစိတ်တွေပေါက်လာတယ်ဒါပေမဲ့ခဏနေတောင်အစင်းကို11ကီလိုမီတာထက်ရှောက်အောင်မှာဆိုတော့ energy တွေကိုခြွေတာထားဖို့လည်းလိုသေးတယ်လေမပြောင်းခင်တောင်ပေါ်ကိုအနီးကပ်ဆွဲပြီးတော့ရိုက်ခဲ့ပါတယ်ခုနောက်ပိုင်းဖုန်းကင်မရာတွေက zoom ကင်မရာတွေအရန်ကောင်းလာတော့အဝေးရဟာတွေကိုလည်းအခုလိုအနီးကပ်မြင်ရတာပေါ့အရင်တော့ဆိုရင်ကင်မရာကြီးတွေတည်သွားမှဒါ
ာမျိုးရိုက်လို့ရတာလေတောင်မမဆက်ပြီးတော့ထိုင်နေလည်းပြီးမှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်ညနေ3နာရီမှာတောင်အောင်ကိုပြန်ဆင်းနေပါပြီဒီတောင်တက်တဲ့လမ်းကအတက်ဆိုရင်အတက်ကြီးပဲမဟုတ်ဘူးအဆင်းဆိုအဆင်းကြီးပဲမဟုတ်ဘူးသူကတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်ဆိုတော့အသွားပဲဖြစ်ဖြစ်အပြန်ပဲဖြစ်ဖြစ်အဆင်းအတက်တွေကတောက်လျှောက်ရှိနေတာဒါပေမဲ့အတက်ထက်စားရင်အဆင်းကတော့နည်းနည်းလေးပိုတက်တာတာပေါ့အခုတဝက်လောက်ရောက်နေပြီပေါ့ကားပါကင်ကိုရောက်ဖို့အတွက်တနားရီခွဲလောက်တော့ရှောက်ရအောင်မယ်ဒီနားမှာကျွန်တော်ဝက်ဝင်တကောင်တွေ့ခဲ့တယ်သူကလူတွေတွေ့တော့ထွက်ပြေးသွားတာကျွန်တော်ဗီဒီယိုရိုက်မယ်လို့တော့သူကတစ်ပင်နေနဲ့ကွယ်သွားပြီဒီတိရွက်နီလေးတွေပါတဲ့အပင်ကအသီးလေးတွေရှိတယ်ကြည့်ရသူကအဲ့ဒီအပင်ကအသီးလေးကိုခူးစားနေရထင်ပါတယ်ခဏရတော့တနေကုန်ရာသီဥတုအရန်ကောင်းတယ်ကောင်းမှရလဲပြာနေတာတောင်တက်လို့အကောင်ဆုံးရာသီဥတုဆိုတော့ဟုတ်ကဲ့ဒါကတော့အသွား3နာရီခွဲအပြန်3နာရီကြာခဲ့တဲ့ကျွန်တော်ရဲ့ Afrin Lake Hiking အောင်မြင်စွာပြီးဆုံးသွားပါပြီအပြန်မှာကျွန်တော်တောင်တက်ပြီးတော့ဘိုက်ကအရန်စာနေတော့ဘာစားရမလဲစဉ်းစားလိုက်တာမာလာရှန်ကောကိုအရန်စားခြင်းနဲ့စိတ်တွေပြင်းပြနေလို့ကျွန်တော်အခုမာလာရှန်ကောဆိုင်ကိုရောက်နေတာဒီမှာရွေးစရာအသားတွေဆီးဖူးတွေဟင်းသီးဟင်းရွက်တွေဘောတွေကြိုက်တာရွေးပြီးတော့ချက်ခိုင်းရမှာပေါ့ဒီကနေဒါမှာတော့သူကဆီးဖူးတို့အသားတို့ဟင်းသီးဟင်းရွက်တို့ဈေးသက်သက်ခွဲမထားအောင်အားလုံးကိုအတူပေါင်းချင်ပြီးတော့တွက်တာတခြားနိုင်ငံတွေမှာတော့အသီးရွက်တစ်စည်းဆီးဖူးတစ်စည်းအသားငါးတစ်စည်းသက်သက်ခွဲတွက်လေရှိတယ်အဲ့တော့ကျွန်တော်ကမာလာရှန်ကောစားပြီဆိုရင်ซีฟู้ดတို့အသားတို့အများကြီးပို့ထည့်ပြီးတော့စားတယ်။ဒါကြိုက်တာရွေးပြီးသွားပြီဆိုတော့ပတ်စံတွက်ဖို့တန်းစီနေတာ။ဒီမှာချိန်ပြီးတော့ကြာတော့ပေးရတယ်။ပြီးရင်ကိုဘလို့စားကျင်တယ်လဲဆိုတာသူတို့ပြောရတာပေါ့။မာလာရှန်ကောအတုတ်လားအေးလားပေါ့။ကျွန်တော်ကတော့မာလာရှန်ကောဆိုရင်ဒီလိုအတုတ်ပဲစားတယ်။ဒါကတော့ကျွန်တော် Afrin Lake ကို2021ຫນွေဦးရည်ရာတက်ခဲ့တဲ့အချိန်တုန်းကရိုက်ထားတဲ့ဗီဒီယိုပေါ့အဲ့ဒီနေ့ကမိုးတွေအုပ်တယ်ပြီးတော့မြေတွေလည်းဆိုင်းနေတယ်ဒါပေမဲ့တခုကောင်းတာကတောင်တက်တဲ့လမ်းတစ်လျှောက်လုံးမှာသူကတောင်ကြားရေတွေစီးနေတယ်တောင်ကြားရေကနေဖြစ်လာတဲ့ရေဒဂွန်တွေလည်းတွေ့ခဲ့တယ်အဲ့တော့တလန်းလုံးကစိမ့်ဆိုနေတာပေါ့ပြီးတော့တောက်ဆရာရေကုံသွားလို့တောင်မှကျွန်တော်တောင်ကြားရေကရေယူပြီးတော့တောက်ခဲ့တယ်ပြီးတော့တောင်တက်လမ်းတစ်လျှောက်မှာရေခဲတွေဟိုတကွက်ဒီတကွက်ကြံနေသေးတယ်သူကຫນွေဥရသည်ဆိုတော့နင်းနေရစပြီးတော့အေးပျော်နေတာပေါ့အဲ့တော့တောင်ကြားရေလည်းရှိတယ်ပြီးတော့အရေးပျော်နေတဲ့နင်းနေလဲကြံသေးတာပေါ့။နွေရည်တဖြည်းဖြည်းနဲ့ပုတ်ပူလာပြီဆိုရင်တော့အရေးပျော်စရာနင်းနေလဲကုန်သွားပြီ။တောင်ကြားရည်လည်းခန်းသွားပြီဆိုတော့ဒီတောင်တလန်းကနည်းနည်းတော့ခြောက်သွားတာပေါ့။မြူတွေဆိုင်းနေတော့အဝေးကြီးကိုကောင်းကောင်းမမြင်ရအောင်။ရှုခင်းတွေလည်းကောင်းကောင်းကြည့်လို့မရအောင်။ပတ်ဝန်းကျင်မှာဘာတွေရှိလဲဆိုတာလည်းကောင်းကောင်းမမြင်ရအောင်ပေါ့။ဒါပေမဲ့အဲ့ဒီတစ်ခေါက်သွားတော့ကတောင်ရဲ့တဝက်လောက်ထိကိုရောက်လိုက်တယ်။အဲ့တော့ကိုကဒီတောင်တလန်းရဲ့အခြေအနေကိုကိုကသိသွားတာပေါ့။အရင်ကြီးမမက်ဆောက်ဆောက်ကြီးမတဲရဘူးပြပြလေးတက်ပြီးတော့သွားတဲ့တောင်ဆိုတော့နောက်တစ်ခေါက်ငါရာသီဥတုကောင်းတဲ့ချိန်လာပြီဆိုရင်တောင်မောအရင်ခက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 ်မဟုတ်ပဲနဲ့ရောက်နိုင်တဲ့တောင်ဆိုတော့ကိုကသိသွားတာပေါ့အဲ့နေ့ကရာသီဥတုတော်တော်မကောင်းတာတောင်မှတောင်တက်တဲ့သူတွေတော်တော်များတွေ့ခဲ့သေးတယ်တက်လာတာတဖြည်းဖြည်းမြင့်လာလေးလေးတောင်တက်လမ်းပေါ်မှာရေခဲတွေပို့ပြီးတော့တွေ့ရလေးလေးဖြစ်လာတယ်ဒီမြင့်မြင့်ကြီးစောက်ထားတဲ့အင်းသားကိုကျွန်တော်ရှေ့မှာလဲပြအူပါတယ်ဒီတစ်ခါကတော့ရာသီဥတုမကောင်းတဲ့ရက်မှာရိုက်ထားတဲ့ဟာပေါ့အဲ့တော့ဒီအင်းသားပေါ်တက်ကြည့်လဲဘာရှုခင်းမှမမြင်အောင်ဒီမှာ तू ကလမ်းညွန်ထားတယ်တောင်တက်တဲ့သူတွေကဒီဘက်ကသွားတာပေါ့နော်စပိန်စီးတဲ့သူတွေကဟိုဘက်ကသွားတာပေါ့ Afrin Lake ကိုရောက်ဖို့6ကီလိုမီတာလိုသေးရဲ့ဆိုတော့ဒီနေရာကတကွက်ကျိုးတော့မဲ့နေရာလို့ပြောရမှာပေါ့အဲ့မှာလမ်းကရေခဲတွေဖုံးနေတာအဲ့တော့ပုံမှန်ဖနက်နဲ့လမ်းလျှောက်လို့အဆင်မပြေတော့အဲ့တော့ကျွန်တော်အသင်းယူလာတဲ့အစူးပါတဲ့ခြေစုပ်ကိုဖနက်မှာတက်ပြီးတော့လမ်းဆက်လျှောက်ခဲ့ပါတယ်ပုံမှန်ဖနက်နဲ့ဆိုရင်တော့ရေခဲပေါ်မှာလမ်းလျှောက်တဲ့အခါချော်နိုင်ပါတယ်ပုံမှန်ချော်လဲရင်တော့ကိစ္စမရှိဘူးပေါ့ဒါပေမဲ့ဒါကကိုကတောင်ဆောင်မှာပတ်ပြီးတော့လမ်းလျှောက်ရတာဆိုတော့အကြမတော်ရင်ကိုကကြောက်ထဲတွေကျသွားနိုင်တယ်လေပြီးတော့ရာသီဥတုကလည်းမုံမုံဝဝကြီးဆိုတော့တကယ်လို့ကိုကတနေရာကျသွားပြီဆိုရင်ဘယ်ရောက်လို့ပဲပေါက်နေမှန်းတော့သိမှမဟုတ်ဘူးဘူးမှလည်းကိုကိုရှာတွေ့မှမဟုတ်ဘူးဒီခြေစုပ်ကိုကျွန်တော်$4နဲ့ဒေါ်လာဆိုင်ကနေဝယ်လာတာဝယ်ပြီးတော့တခါမှသုံးဖို့အခွင့်အရေးမကြုံသေးဘူးဒီတောင်တက်မှာပဲဒီဟာကိုပတ်ကင်ဖောက်လိုက်ရတော့တယ်ရေခဲတွေဖုံးနေတဲ့လမ်းမော်ကိုကျွန်တော်ဖြည်းဖြည်းလေးနဲ့ရှောက်သွားလိုက်တာဒါပေမဲ့တဖြည်းဖြည်းနဲ့နှင်းနေရပိုပိုထူလာတယ်ပြီးတော့မြူရီယာလည်းပိုထူလာလို့ပတ်ဝန်းကျင်ကိုကောင်းကောင်းမမြင်ရတော့အဲ့တော့ကျွန်တော်စဉ်းစားကြည့်လိုက်တယ်တောင်မော်ထိရောက်သွားပြီဆိုရင်လည်းဘာမှတွေ့ရမှာမဟုတ်တော့
ရှေ့ဆက်ပြီးတက်နေလဲအလကားပဲလို့တွက်လိုက်တာပေါ့နောက်ရာသီဥတုကောင်းတဲ့အချိန်ကြတော့မှနွေရာသီကုန်ကန်ကြီးအချိန်ကြမှနင်းနေတော်တော်အေးပျော်သွားမှာပဲနောက်တစ်ခေါက်ပြန်လာပြီးတော့ challenge လုပ်မယ်ဆိုပြီးတော့ကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်လှည့်ပြန်ခဲ့ပါတယ်ဒီတစ်ခေါက်ကကိုယ်အတွက်အချိန်ကောင်းမဟုတ်သေးဘူးလို့ပဲတတ်မှတ်လိုက်တယ်ဒါမလာခင်ကတေချာမလေးလာမပြင်ဆင်ခဲ့လို့တောင်ထိပ်ကိုမရောက်ခဲ့တာပေါ့နော်